နေရခိုင်နဲ့တဲ့အတင်းရဲ့ပုထက္ကသားသမား၁၁ယောက်အစင်းကိုကြင်ညာမယ်ဆိုလို့ရှိရင်တော့ကုသမနေရာမှာကျွန်တော်မ16ချမ်းချင်းကျော်နောက်ခံလူတွေနေရာမှာတော့ကျွန်တော်မ5ထွန်းထွန်းအောင်ကျွန်တော်မ44ဟီရိုရာကျွန်တော်မ4အောင်ကျော်အေးဝင်းကမာလောက်ရှင်ပြန်ကစားရတယ် AR original တဲ့အတင်းကတော့ကုသမနေရာမှာတော့ထိန်ထက်ဆိုးနောက်ခံလူတွေနေရာမှာတော့ကျွန်တော်မ3ဝေယံလင်းသူကျွန်တော်မ4ရဲရင်အောင်ကျွန်တော်မ5နန်းထိုက်ဆိုထုတ်လင်းပြသနေတဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်ဗျာဆိုလို့ရှိရင်တော့ပွဲရတော့စပြီခင်ဗျာပခိုင်မေတော့ဒီနေ့ပွဲရဲ့ဇော်နိုင်ရွှတ်ထပ်ပြီးတော့ပြေးတာရယ်ခေါင်းတိုက်တယ်တော့ကအောင်ကျော်အေးຢာရီပဲຢာထားသေးတယ်နန်းထိုက်စောမင်းဘွားနေငယ်ကြမ်းနေတာပဲဖြစ်ပါတယ်နန်းထိုက်စော်တီဟစားရှိတဲ့ကစားသမားတွေနန်းထိုက်စော်ကံမေးတာတွေဒီမှာချမ်းချင်းကျော်ရာရီပဲရထားသေးခင်ဗျတလက်ကံမြန်ပြီရာရီပဲချမ်းချင်းရလာမြန်ပြီချမ်းချင်းကံနေတိုင်ထိပ်ပြီးတော့ထွက်လာခဲ့တာဖြစ်ပါတယ်နောက်ထပ်တစ်ချိန်နန်းထိုက်စော်ရလာပြီခင်ဗျရာရီပဲနန်းထိုက်စော်ထက်ကံလာတယ်လေဦးမြို့ထိုးပေးတာပြီတန်းကျော်ထေးအေးရမှာရတယ်လေဦးမြို့ထိုးပေးတာတယ်ဒီချိန်မှာတော့ရသာအောင်အနီးပေးပေးလာတယ်။ရသာအောင်ပဲ။အေရီတော့မာတင်ပေးလာပြီ။ပေးဖို့ကြိုးစားတယ်။ဒီချိန်မှာတော့ ARV တင်းဦးဆောင်ကိုရရှိသွားပြီလည်းဖြစ်ပါတယ်။တင်းအတွက်လိုအပ်နေတဲ့ဦးဆောင်ကိုတော့စတင်သွင်းယူပေးသွားနိုင်ပြီလည်းဖြစ်ပါတယ်။ရသာအောင်ရဲ့အကွက်မြင့်မြင့်ပေးဖို့မှုကနေအေရီရဲ့မှာအသင်းရှိနေတဲ့ချမ်းချင်းကိုသမားရဲ့ဘဲဘက်ထောင်ကိုအตาရပဲအပိုင်ပေးသွင်းယူခဲ့တာဖြစ်ပါတယ်။ကိုမြတ်ဖုံးကြီး ARV တင်းရတော့အဝေးကွင်းမှာလာကစားပြီးတော့ဥဆောင်ကိုစတင်ရရှိသွားပြီလေဖြစ်ပါတယ်။ရှုပ်ပေးလိုက်ပြန်ပြီတထုံးအောင် ARV ဆွဲဝင်လာပြီတထုံးအောင်ရှုပ်ပေးတာလေပိတ်မချိုးသားလေပြန်ထွက်လာခဲ့တာပဲဖြစ်ပါတယ်ကျွန်တော်ဂိုးသွားခဲ့ပြီလို့ထိမက်ခဲ့ရတာပဲဖြစ်တယ်ခင်ဗျဂျိုးဆက်တထုံးအောင်တွဲလုံးကနေစင်တထုံးအောင်ချိုးပေးလိုက်တဲ့ဘောလုံးကိုမန်နေပေါင်နဲ့ကောက်ထားတယ်ညီညီထွန်းရှူပေးထားတယ်မနေပေါင်နေပေါင်မဲအရာထဲမှာရလိုက်ခင်ဗျမနေပေါင်ကန်လာတယ်ဆိုတော့ညီညီထွန်းဖြတ်ပြီးတော့ယူလာခဲ့ခင်ဗျညီညီထွန်းမဲရှူပေးဖို့ကြိုးစားတယ်ဒါပေမဲ့ဝေယံလင်းသူကောင်းမတော်ဟန်တာထားတယ်ခင်ဗျအစီချိန်မှာတော့ဖြတ်တဲ့ပုံနဲ့ငယ်ကြမ်းခဲ့တဲ့ဝေယံလင်းသူကိုကွလန်တိုင်းဦးညီညီအောင်ကတော့ဝါကပြပြတာပြီးတော့တရပေးလိုက်ပဲဖြစ်ပါတယ်သူရကန်နေပေးထားတယ်အင်တက်ဆိုးကောင်းတိုက်ပြီးတော့ရှင်းလို့ထားရခင်ဗျဒါပေမဲ့အန်တိုင်းဆိုရေရင်ဖြိုးဒီဟာအစားရှိကစားသမားတွေတင်းရှိနေရမှာဖြစ်ပါတယ်ဒီဟာကန်လာတယ်ဒါပေမဲ့လူတိုင်းတော့မကြော်ဘူးခင်ဗျလေကိုပြန်ပြီးတော့ပေးထားခင်ဗျရေရင်ဖြိုးခေါဖို့ကြိုးစားခဲ့မယ်တထွန်းအောင်ကျူပေးလိုက်တယ်အောက်တော်ဝန်သာရှင်ပြိတ္တမြတ်ခင်ဗျာကျွန်တော်အစည်းအဝေးတက်ဆက်နေစဉ်အတွင်းမှာပဲရခိုင်နယ်တဲ့အတင်းနဲ့ AR United တဲ့အတင်းတွေရဲ့ပထမပိုင်းပုဂ္ဂဇာကြီး55မိနစ်ကပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်ကျွန်တော်ဆက်ဘန်းကိုအပိတ်ကြည့်ရှုနေကြတဲ့ပြိတ္တမြတ်အားလုံးကိုရခိုင်နယ်တဲ့အတင်းနဲ့ AR United တဲ့အတင်းတို့ရဲ့ဒီရပိုင်းပုဂ္ဂဇာကြီး55မိနစ်ဒါထွန်းလေးတက်ဆက်မှုအစည်းအဝေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ရပါတယ်ခင်ဗျာလိုအပ်နေတဲ့ချစ်ပါကိုရခိုင်သူရပဲစီလေးနဲ့ကန်နေပြတာလေဂျိုးဆက်ယမလေးနဲ့တားလာတယ်ဂျိုးဆက်ကန်နေဒါပေမဲ့ဂျိုးဆက်ဘလုံးထိမ့်မှုဂျိုးသားရမှာလက်နဲ့တိသွားခဲ့တာပဲဖြစ်ပါတယ်လိုက်နေမြအတန်းကျော်ထီးရထားသေးတယ်ဘခိုင်ယူနေတဲ့ပဲတန်းကျော်ထီးလက်နဲ့ပြန်ပြီးတော့တွေးထားတယ်ဇော်ဇော်နိုင်တော့ရှော့ပဲရတယ်ဇော်ဇော်နိုင်ကန်နေပြောင်းတင်မဲ့ရှိဦးမတဲ့ပေးထားပြီချိန်မှလည်းရခိုင်တင်းရဲ့နောက်ခံကစားသမားတွေပပနဲ့နဲ့နဲ့ပဲကွင်းတဲ့တိုင်ကတော့ဇာသမား2ယောက်စလုံးကိုတော့အဝါကက်ပြပြီးတော့တတိပေးလိုက်ပြီးဖြစ်ပါတယ်။မိုးကတော့တဖြည်းဖြည်းနဲ့ရွာလာခဲ့ပြီးဖြစ်ပြီးတော့အဲအခုစတော့တန်းကျော်တေလို့ကျွတ်ပဲကန်နေ။တရားပြီးတင်းပဲရှိကိုမျောထိုးပေးတော့ပြီးလွတ်လွတ်ကျွတ်ကျွတ်ပဲအောင်ပြေဖြိုးကိုသမားကိုကြော်ပါညအောင်ပြေဖြိုးပဲလွတ်လွတ်ကျွတ်ကျွတ်ပဲညတကယ်ဟုတ်မြေတွေးရတဲ့နေထားတော့တုံးချနိုင်ခဲ့ဘူးလို့ပဲဆိုရမှာဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့ထူဝနာတချောပဲရတယ်ထူဝနာကန်နေ။ကိုဘီခင်ဗျာဒီချိန်မှာတော့လူစားဝင်ကစားသမားထူဝနာကောင်းမွန်ဆုံးဘယ်ချေကန့်ချက်နဲ့တူတူရခိုင်ယူနေတဲ့အတင်းလိုအပ်နေတဲ့ဘွဲတို့တော့တည်ရလဲရရှိအောင်
ဆောင်းဆောင်သွားနိုင်ခဲ့ပြီဖြစ်ပါတယ်ထူနာရဲ့ကန်ချက်ကတော်လေးကိုကောင်းမွန်ခဲ့ပြီးတော့ကုဘာနန်ထိပ်ပြီးတော့ရှောက်ဆွဲလိုက်ခင်ဗျမက်ချီဒီနဲ့ကန်နေပေးတာလေအကလာဝနာရှင်ပြည်သူများခင်ဗျကျွန်တော်အစီအစဉ်ဒီဇက်နေ့စဉ်အတွင်းမှာပဲရခိုင်ယူနိုက်တက်အသင်းနဲ့ERU ယူနိုက်တက်အသင်းတို့ရဲ့ပွဲကစားချိန်မိနစ်9:00ကပြည်မြောက်သွားခဲ့ပြီဖြစ်ပါတယ်